မင်္ဂလာပါချမ်ပြည်နယ်အစီပိုင်းဒေတာတွင်တာရှိလိတ်မြို့ရဲ့အထင်ကရနေရာတစ်ခုဖြစ်တဲ့တာရှိလိတ်ရွှေဒဂုံစီတော်ရဲ့ရင်းမြစ်တော်မှာဆေးလိငွေကင်းစင်တဲ့နေရာတစ်ခုဖြစ်စေဖို့အတွက်အုပ်ချုပ်ရေးပိုင်းကကတိတွေပြုခဲ့တယ်လို့အားလုံးပေါင်းဆောင်ရွက်ရင်အောင်မြင်နိုင်တဲ့အနေအထားရှိကြောင်းချမ်ပြည်နယ်လူမှုရေးဝန်ကြီးဒေါက်တာမျိုးထွန်းကပြောကြားလိုက်ပါတယ်တာရှိလိတ်မှာလည်းဒီမနေ့ဟိုခရံအုပ်ချုပ်မှုကိုပြောပြတယ်ခရံအုပ်ချုပ်မှုမြို့နယ်အုပ်ချုပ်မှုပေါ့တကယ်တကယ်ကျတော့ချမ်းမရေးကိုလည်းတို့ဘက်ကပေါင်းပြီးတော့လှုပ်တင်တယ်ဒီရွှေတကုံဖျားဆိုတာတော့ကျွန်တော်တို့မြန်မာလူမျိုးတွေပုဒ်ရပါတာတွေအထူးမြတ်ထားတဲ့နေရာဖြစ်တယ်လေဖြစ်တယ်ဆိုတော့ဒါကြီးကိုကျွန်တော်တို့စနေငွေကင်းအောင်တော့အားလုံးရဲ့ပူပေါင်းမှုနဲ့လှုပ်တင်တယ်အဲ့တော့ခရယုံချင်းမွေးလည်းမြို့နယ်ဥချင်းမွေးလည်းသူလှုပ်ပါမယ်အဲချိန်ညာနဲ့ဟောလှုပ်ပေးမယ်လို့တော့ခတိပေးရတာပေါ့နော်တော့ဒီရှေ့ပိုင်းမှာလည်းကျွန်တော်တင်ပါတယ်ဟိုကျွန်တော်တို့ CSO ကိုဖွဲ့တယ်အများကြီးရှိတယ်ကျွန်တော်တို့ကလည်းလာပြီးတော့ဒီဒါနဲ့ပတ်သက်ပြီးတော့အသိပညာပေးတွေကိုကျွန်တော်တို့ကရှင်းပြနိုင်တယ်တကယ်တကယ်တော့ဒေတာအာဏာပိုင်ရဲ့ဟိုများများပူးပေါင်းပါဝင်မှဒါတွေကပါလာမှာဆိုတော့ခုနဒေတာအာဏာပိုင်ဖြစ်တဲ့ဟိုသူတွေဦးကျေးဦးစီးဌာနဟိုကျန်းမာရေးဌာနပညာရေးဌာနသူတို့တွေရဲ့ပူးပေါင်းမှုအားကောင်းလာတယ်ခုနပြောတဲ့ဒီကရှိတဲ့ CSO အဖွဲ့တွေရဲ့အားကောင်းမှုပေါင်းလာတယ်ဆိုရင်တော့ဟိုဒီဘက်ဒေတာမှာလည်းကျွန်တော်တို့လည်းမကြခင်ကျွန်တော်တို့ကြီးညာနိုင်တာပဲနော်ဌာနဆိုင်ရာတွေနဲ့ကော်မတီတွေဖွဲ့စည်းပြီးအသိပညာပေးကာလကိုနှစ်လတာဆောင်ရွက်တော့မှဖြစ်ပြီးတော့ V9 တွေထောင်တာလက်ကမ်းစာဆောင်တွေဖြန့်ဝေပေးတာတွေလှုပ်ဆောင်တော့မှဖြစ်တယ်လို့အရေးယူမှုပိုင်းတွေလည်းလှုပ်ဆောင်တော့မယ်လို့တာရှိလေးမြို့နယ်အုပ်ချုပ်ရေးမှူးဦးချမ်းမြင့်စောကပြောပါတယ်ဘုန်းကြီးကျမကော်မတီကိုလည်းဖွဲ့မှာဖြစ်ပါတယ်ဒီမှာတော့ဒီကိုဘကောက်ဖွဲ့ရောကျွန်တော်တို့ရောရဲတို့ကျွန်တော်စီပင်းတို့ကျမကြီးတို့ဒီဖွဲ့ရင်းပေါင်းဆက်ပြီးတော့ဒါဆောင်ရွက်တော့မှာဖြစ်ပါတယ် event 9ထောင်တာတွေကျွန်တော်တို့လက်ကမ်းစာဆောင်ပေါ့နော်ဖြန့်ဝေပေးတာတွေနဲ့ပြည်သူလူထုကိုအသိပညာပေးတာတွေဒါပညာပေးကာလမှာဆောင်ရွက်တော့မှာဖြစ်ပါတယ်ဒီကာလပြီးရင်တော့ဒါအရေးယူမှုပိုင်းတွေရောပါဝင်ပြီးဆောင်ရွက်တော့မှာဖြစ်ပါတယ်ဗျဆယ်လပိုင်းနဲ့ဆက်တလပိုင်းရဒီလောက်ကိုကျွန်တော်တို့ချွေလို့ပြရရင်မြင်တော့မှာပေါ့နော်ကျော်တာဆီလင်းဝေးကင်းစင်နေရပြတ်တက်မှတ်ပြီးတော့ဒါပညာပေးကာလာပေါ့ဒီဆယ်လာပိုင်းနဲ့ဆယ်လာပိုင်းပညာပေးကာလာအဆောင်ရပြီးတော့ကျွန်တော်ဒီဇင်ဘာတရနေ့ကနေစပြီးတော့ကျွန်တော်စပြီးတော့ကျွန်တော်အရေးယူမှုတွေဆောင်ရတော့မှာဖြစ်ပါတယ်ဒီအဓိကတော့ကျွန်တော်ဒါကိုဘကောက်ဖွဲ့နဲ့ဖျားပေါ်မှာရှိတဲ့လူညွေးဖွဲ့တွေပေါ့ဒီဖွဲ့တွေနဲ့ပေါင်းဆက်ပြီးတော့ဆောင်ရတော့မှာဖြစ်ပါတယ်ချမ်းပြည်နယ်တောင်ပိုင်းပင်တရရွှေဥမြင့်ဖျားမှာဆီလင်းဝေးကင်းစင်နေရဖြစ်ကြီးညာနိုင်ခဲ့တာကဌာနဆိုင်ရာတွေနဲ့ပြည်သူလူထုပူးပေါင်းဆောင်ရွက်ခဲ့တာကြောင့်ခုလိုကြီးညာနိုင်တာဖြစ်တယ်လို့လူမှုရေးဝန်ကြီးဒေါက်တာမျိုးထွန်းကပြောပါတယ်။ပင်တရာရွှေဥမြင့်ဖျားကိုကျွန်တော်တို့ကြီးညာနိုင်တာပေါ့နော်။ကြီးညာနိုင်တာနံပါတ်1ကတော့ဌာနဆိုင်ရာချင်းချင်းရဲ့ပူးပေါင်းမှုအားကောင်းတယ်ပေါ့။နံပါတ်2ကတော့ပင်တရာသူပင်တရာသားတွေရဲ့ပူးပေါင်းမှုအားကောင်းတာပေါ့။သူတို့အားလုံးရဲ့ပူးပေါင်းမှုကောင်းခဲ့တာ။ကောင်းပြီးနောက်ပိုင်းအခုဆက်ထိန်းတာကတော့ကောပကဖွဲ့ကထိန်းတယ်။အဲ့မှာရှိတဲ့ဆိုင်ရောင်းတဲ့ဟိုဒေတာခံတွေကထိန်းတာ။ဒေတာခံတွေကဟိုရဝေးကလာတဲ့လူမတိလို့အဲ့ဒီမှာဆလိတ်တောက်တာတွေ့ရင်ဆိုင်ရှင်ဆိုင်ရောင်းတဲ့လူကချက်ချင်းတော့ပြောတာဒါဆလိတ်မတောက်ရနေရတတ်မှတ်ထားတယ်ဟိုကောပကဖွဲ့တွေ့ရင်တော့တန်ရိုက်မှာအဲ့လိုတွေအဆသူတို့ကပူပေါင်းမှုကောင်းတဲ့ခါကျတော့ကျွန်တော်တို့ကိုပြည်ညရဲ့အောင်မြင်မှုကအဲ့ဒါနဲ့ရတာပေါ့အခုလိုတရှိလေးရွှေတကုံစီရီတော်မှာအောင်မြင်မှုရခဲ့ရင်အများပြည်သူနဲ့တက်ဆိုင်တဲ့နေရာတွေမှာထပ်မံလှုပ်ဆောင်သွားမယ်လို့တရှိလေးမြို့နယ်အုပ်ချုပ်ရေးမှူးဦးချမ်းမြင့်စောကပြောပါတယ်။ဒီရွှေလိုမြားမှာလည်းကျွန်တော်ဆောင်ဝင်ပြီးတော့အောင်မြင်ခဲ့ပြီဆိုရင်ဒါကျွန်တော်တို့ကျွန်တော်လေးစိတ်တို့ကျွန်တော်ဒီအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေပေါ့နော်။ပန်းချံတို့ဒီလိုနေရာတွေမှာဆက်လုပ်ပြီးတော့ဆောင်ရွက်သွားဖို့လည်းကျွန်တော်တို့ဟိုစီစဉ်ဆောင်ရွက်နေရာရှိပါတယ်ဗျ။ချမ်းပြည်နယ်အတွင်းဆေးလေးငွေကင်းစင်နေမြေများတက်မှတ်နိုင်ရေးအတွက်မြို့နယ်48မြို့နယ်မှာနေရာပေါင်း104နေရာကို2019ခုနှစ်ကတင်ပြထားမှုများရှိခဲ့ပေမဲ့ဆီလင်းငွေကင်းစင်နေရအဖြစ်ပင်တရရွှေဥမြင့်ဖျားတခုတာကြီးညာနိုင်သေးတယ်လို့သိရပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ